လုံးပဲမင်္ဂလာပါရှင်ပရိသတ်ဆွေမျိုးမှကျေးဇူးပါတယ်ကျွန်တော် channel လေးကနေပြီးတော့ပညာရေးစီးပွားရေးကျန်းမာရေးနဲ့လူမျိုးနာပိုင်ဆိုင်ရာအကြောင်းအရာများအပြင်အခြားပူလာရသေးတဲ့အကြောင်းအရာလေးများကိုပါအစီအမပြည့်တင်ဆက်ပေးသွားမှာဖြစ်လို့ Data Studio ရဲ့ Facebook page နဲ့ YouTube channel တွေကိုလည်း like follow and subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျွန်တော် channel ရဲ့တင်ဆက်ပေးတဲ့အကြောင်းအရာလေးများကိုစနစ်သက်တဲ့ဆိုရင်လည်း share ပေးသွားဖို့မေးပါနဲ့နော်မှာ channel လေးတွေလည်းမှာပေးပြသပြီဆိုတော့ဒီနေ့ topic ကိုစလိုက်ကြရအောင်ဒီတစ်ခါတင်ဆက်ပေးခြင်းတဲ့ပုံမြင်လေးကတော့မီးချောင်းနဲ့မြောင်းဆိုတဲ့ပညာရေးပုံမြင်လေးပဲဖြစ်ပါရဲ့ရှင်။မီးချောင်းတစ်ကောင်ဟာအမြဲတမ်းအစာရှာထွက်လေရှိပြီးသူအစာရှာထွက်တဲ့မြေကန်နာကရေတပန်းပင်ပေါ်မှာမြောင်းတစ်ကောင်နဲ့မိတ်ဆွေဖြစ်နေကြပါတဲ့။မြောင်းဟာအစာရှာပြီးမြေကန်နာမှာအနားယူလေရှိတဲ့မီးချောင်းကိုသူနေထိုင်ရာတပန်းပင်ပေါ်ကတပန်းသီးတွေကိုမိเจ้าအတွက်ခူးပြီးချွေးချပေးလေရှိပါတယ်။မြောက်ချွေးချပေးတဲ့တပန်းသီးတွေကိုမိเจ้าကကြောပေါ်တင်သွားပြီးသူ့ရဲ့မယားဖြစ်သူမိเจ้าမကိုကျွေးလေရှိပါတယ်။မိเจ้าမဟာတပန်းသီးတွေကိုစားတိုင်းချိုလိုက်တာဆိုပြီးအမြဲချစ်ကျူးလေရှိပါတယ်။ဒီနေ့မှာတော့မိเจ้าမဟာမိเจ้าသီးကိုပြောပါတယ်။ရှင်ယူလာတဲ့တပန်းသီးတွေကချိုလိုက်တာနော်။ဒါပေမဲ့ဒါလေးတွေကိုစားရတာနဲ့တင်မတင်းတိမ်နိုင်ဘူး။တပန်းပင်ပေါ်ကတပန်းသီးတွေကိုနေတိုင်းစားနေတဲ့မြောက်ရဲ့အသေးကပိုးတောင်ချူအောင်မှာကျုပ်ကိုတပန်းပင်ပေါ်ကမြောက်အသေးစားရအောင်ယူလာခဲ့ပေးပါလားဆိုပြီးမြောက်သားစားဖို့ပူဇော်ပါတော့တယ်။မိเจ้าထီးကမြောက်နဲ့မိတ်ဆွေဖြစ်နေတာမို့မြောက်ကိုမစားစေခြင်းပင်မဲ့မိเจ้าမကမကြာခဏပူဇာလေးရှိတာမို့နောက်ဆုံးမှာတော့မငင်းရပဲမြောက်ရဲ့အသေးကိုယူလာပေးမယ်လို့ကတိပေးခဲ့ရပါတယ်ဒီလိုနဲ့ပဲပုံမှန်လိုမိเจ้าကအစာရှာထွက်ရင်မြေကန်နာမှာအနားယူရင်မြောက်ကိုဘလို့လိန်ခေါ်သွားရမလဲစဉ်းစားပါတယ်မိเจ้าကမြောက်ကိုစကားပြောလိုက်ပါတယ်ကိုမြောက်ရေမင်းပေးတဲ့တပန်းသီးတွေကိုစားပြီးမိเจ้าမကမင်းကိုတွေ့ကျင်လို့အိမ်လည်လိုက်ခဲ့ပါလို့မှားလိုက်တယ်။အရာမင်းငါကြောဘော်ကနေအိမ်လည်လိုက်ခဲ့ပါအောင်လားလို့မေးလိုက်ပါတယ်။မြောက်ကခင်မင်းရင်းဆွဲရှိသူမဟုတ်ရုံမာတဲ့အကြံကိုမရိပ်မိပဲပြန်ဖြေလိုက်ပါတယ်။ဩမိเจ้าရဲ့အိမ်ကရေလဲကောင်းပါလား။ကျုပ်ကရေမကူတတ်တော့ရေထဲပြုတ်ကြမှာတော့ကြောက်တဲ့ဗျာအကျန်ရှိတဲ့မိเจ้าဟာစိတ်မပူပါနဲ့အဆွေမြောက်ရဲ့ကျုပ်ကြောဘော်ကနေသာလိုက်ခဲ့ပါခမည်းရေထဲပြုတ်မကြအောင်ကျုပ်ထိန်းထားပေးပါမယ်လို့အာဝခံလိုက်ပါတယ်ယုံကြည်သွားတဲ့မြောက်ဟာမိเจ้าမစီလိုက်ဖို့သဘောတူလိုက်တဲ့အဲ့ဒီလုံးနဲ့မိเจ้าကြောဘော်မှာမြောက်ဟာလိုက်ပါလာရင်ရေလဲကောင်ရောက်လာပါတော့တယ်မြောက်ဟာမတင်ကားတာကြောင့်မိเจ้าထီးကိုလှက်ပက်မေးရင်ရေလဲကောင်အရောက်မှာမိเจ้าထီးစီကစကားနှိုက်လို့ရသွားပါတယ်။ဟုတ်တယ်အဆွေမြောက်ရေကျွန်တော်မိမမိเจ้าမဟာကိုဝင်ဆောင်မှုသူကအဆွေမြောက်ရဲ့အသေးကိုစားကျင်စိတ်ဖြစ်နေတာမို့မငြင်းရတာကြောင့်ခမားကိုခေါ်လာရတာပါပဲလို့ရေလဲကောင်အရောက်မှာပြန်မပြေးနိုင်တော့ဘူးအထင်နဲ့ဝန်ခံလိုက်ပါတဲ့။အဲ့ဒီအခါမှာမြောက်ဟာအကြံထုတ်ပြီးချက်ချင်းပဲမိเจ้าကိုပြုံးရွှင်စွာပြန်ပြောလိုက်ပါတယ်။အော်အဆွေမိเจ้าရဲ့မိတ်ဆွေတွေချင်းပဲအစောကြီးတည်းကအခုလိုပွပွလင်းလင်းပြောခဲ့ရင်ရသားနဲ့ကျုပ်အသေးကိုစားချင်ရင်ကျုပ်ထည့်ပေးလိုက်မှာပေါ့ဗျာ။ခုတော့ရေလဲကောင်ကြောင့်မှပြောတယ်။တပန်းပင်ရှိရာပြန်လဲမှရတော့မယ်။ကျုပ်အသေးကိုကျုပ်ကရေတပန်းပင်ပေါ်မှာချိတ်ခဲ့တာဗျ။လာအခုပဲတပန်းပင်ပေါ်ကအသေးကိုသွားပြန်ယူကြရအောင်ဆိုပြီးမြောက်ရဲ့စကားကိုအကြမ်းမှာတုံးအားတဲ့မိเจ้าထီးဟာတကယ်လားအဲ့လိုမှန်သိရင်ကျုပ်အစောကတည်းကပြောပါတယ်ဗျာခုဘလို့လုံးမတော့လို့မေးပါတယ်အကြံပိုင်းတဲ့မြောက်ဟာအော်ဘလို့လုံးမတော့တပန်းပင်ရှိရာပြန်လှည့်ပေးတော့ပြို့ကျုပ်ကိုစောစောပြောရင်ကျုပ်အသေးကြီးတသက်ခမားကိုထည့်ပစ်လိုက်တာပေါ့ခုတော့ပြန်ယူမှရတော့မယ်လေမြောက်ရဲ့စကားကိုအကြမ်းမှာမိเจ้าထီးဟာမြောက်ကိုတပန်းပင်ရှိရာစီပြန်ပို့ပေးလိုက်ပါတယ်မ
ยาวฮะไม่สวยจีเอขนาดลิสาวเนาะเจ้าเอเตโกเป็นบ่อใจอยู่บีเจ้าเส้นลากไปบ้านแม่ลูกเจ้าบีแต่พันเป็นหมอพี่เจ้าตัวกาเจ้าเส้นมันลาเราเบาไม่เจ้าฮะแต่พันไม่เอาการนี่ยาวโก้ออกคอเลยค่ะสวยยาวยีเอเตอยู่บีเจ้าเส้นลากไปรอลีสวยเลยค่ะยาวกะเปลี่ยนเปลี่ยนไปไปเฮ้ไม่เจ้าหยกนี่อ่ะบ่มาไม่สวยกันอภิเษกนี่แกเลยงาหลูไม่สวยกูแล้วยอมมาได้ใส่ท่าได้นี่หลูไม่สวยมิวกูงาก็อาจารย์ต้องมีกลิ่นจ้าเลยด่าแห่ที่แต่แต่นี่หลูไม่สวยยอมมิวกูเบร้อมาอาศัยสมรู้จักวุลุเปียตาซัวเปลี่ยนเปลี่ยนไปรอเลยที่ปมีเลิกานี่ไม่สวยกันอภิเษกกูก็นี่เป็นแม่กูอ่ะบ่เปลี่ยนบีไม่สวยกันไม่พี่นายเนี่ยตัวมิวเลยชื่อนายเนี่ยสุรากูเต็งงานจะไปทำอะไรลูกเลิกกันมาเจนเลยเด็กค่ะลูกเอ็มยูมิวใส่อัตรีทรีโมลูกร้ายกูตั้งแต่ยานเนี่ยมาสั่งเต็มไปแม่ลูกร้ายกูเลยอลงส่งแม่ลงไม่ยงจีลูกมาพี่นายมาอูแม่เนี่ยเชื่อพี่ยงจีบุเต็งงานจะไปทำอะไรพี่ป่าเลยใช่ไหมเด็กสาวยูยังเต็งสมุกโอ้ชิชูน่าเซ็นไปจ่ายเลยเดี๋ยวฉันจะได้งงเจ้าตัวทูบินได้ใช่ไหมใช่แล้วถ้าวิดีโอติดมาเจ้าเลยส่งดีจ้าไหมเนาะ